မြန်မာရာဇဝင်ကိုပြန်ကြည့်မယ်ဆိုရင်တရားတော်နည်းလမ်းနဲ့တိုင်းပြည်အာဏာရယူပြီးမင်းကျင့်တရား၁၀ပါးနဲ့အညီအုပ်ချုပ်ခဲ့ကြတဲ့မင်းကောင်းမင်းမြတ်တွေရှိကြသလိုမိဘနဲ့ဆွေမျိုးသားချင်းအရင်းချတွေကိုဖမ်းဆီးတပ်ဖြတ်သွေးမြေကျခဲ့ရပြီးပြည်သူတွေနှလုံးစိတ်ဝမ်းညှို့နှွမ်းမှပလင်ပေါ်တက်ထိုင်ကြတဲ့မင်းဆိုမင်းညစ်တွေလည်းရှိကြပါတယ်။အဲ့ဒီအချိန်မှာစတုတ္တပကံမင်းဆက်နရသူမင်းလည်းအပါအဝင်ဖြစ်ပါတယ်။နရသူမင်းဆိုတာကတော့မြန်မာပကံရာဇဝင်မှာဖုန်တကူကြီးမားလာတဲ့အလောင်းစီသူမင်းကြီးရဲ့သားတော်ဖြစ်ပါတယ်။မြန်မာနိုင်ငံမှာဖျားစီတီပေါင်းမြောင်များစွာတည်ထားတော်မူခဲ့တဲ့သာသနာပြုမင်းကြီးအလောင်းစီသူမင်းကြီးအကြောင်းကိုတော့မကြသေးမီကကျွန်တော်ပြောပြခဲ့ပြီးဖြစ်ပါတယ်။အလောင်းစီသူမင်းကြီးအကြောင်းဓမြန်ကြီးဖျားအကြောင်းကိုပြောပြပြီးဆိုတော့သားတော်နရသူအကြောင်းကိုလည်းမပြောမဖြစ်ပြောဖို့လိုအပ်လာပါတယ်။ဒီတော့နေရန်နေချီပြီးစကားတွေအများကြီးပြောမနေတော့ပါဘူး။အဖကိုတက်ထိနှက်လူရဲအစားတက်မျိုးဆက်လို့တင်စားကြရတယ်။ပကံရာဇဝင်တွေကမင်းဆိုမင်းညက်နရသူမင်းအကြောင်းကိုတမိုင်းတင်ကန်းစာယူဖို့စိတ်ဝင်စားပွဲဗုဒ္ဓတာဖြစ်ပွဲပြောပြပေးတော့မှာဖြစ်ပါတယ်။ဒါကြောင့်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ဖို့လည်းအကြံပြုလိုက်ရပါတယ်။ကျွန်တော်နာမည်ကျော်စွာပါ။အလောင်းစီသူမင်းကြီးဟာဘိုးတော်ကျန်းစင်မင်းရဲ့အမတ်ဖြစ်တဲ့ဓမ္မချင်းရဲ့တမီးတော်ကိုကိုလုတ်တော်ဖြစ်တင်မြောက်ခဲ့ပြီးတားတော်နရသူကိုဖွားမြင်ခဲ့ပါတယ်။အလောင်းစီသူမင်းကြီးမှာတားတော်နှစ်ပါးရှိခဲ့ပြီးမင်းရှင်စောကအကြီးနရသူကတားတော်အငယ်ဖြစ်ပါတယ်။အရွယ်ရောက်တဲ့အခါတားတော်ကြီးမင်းရှင်စောကိုမန္တလေးမြို့အရှိတောင်ရက်မှာပြည်ရွာပြုတ်ပြီးအုပ်ချုပ်စေခဲ့ပါတယ်။ဖျားတီကျောင်းဆောက်သာသနာပြုကိစ္စရင်းနဲ့သာအချိန်ကုန်လေးရှိတဲ့အလောင်းစီသူမင်းကြီးဟာတိုင်းရေးပြည်ကိစ္စတွေမှာရည်ကြီးတဲ့ကိစ္စတွေကိုသာသူကိုယ်တိုင်ဆုံးဖြတ်လေးရှိပါတယ်။ကျန်တဲ့တိုင်းရေးပြည်ကိစ္စတွေကိုတော့တားတော်နရသူမင်းသားကိုသာစီရင်စေခဲ့ပါတယ်။ဒါကြောင့်နရသူမင်းသားဟာတိုင်းရေးပြည်ကိစ္စတွေမှာစိုးမိုးချဲ့လဲခွင့်ရလာသလိုအာဏာကိုလည်းရှင်မှုတက်မှတ်လာပါတယ်။နှုတ်ပြုတ်ဖြတ်လက်တဲ့အရွယ်လဲရောက်လာသလိုတစ္ဆာတော်ခံတပည့်တပန်းတွေပြည်စုံလာတဲ့နရသူဟာရှင်မယင်ဖြစ်ဖို့အကြီးကျယ်အိမ်မက်မှတ်ခဲ့ပါတယ်။ဒါမှမဟုတ်ခမည်းတော်အလောင်းစီသူမင်းကြီးဟာဖုန်တကူကြီးမားပြီးတတ်တော်ရှိဘုရင်တစ်ပါးဖြစ်တဲ့အတွက်နရသူအဖို့ကြိတ်မနိုင်ခဲမရဖြစ်ခဲ့ရပါတယ်။ဒီလိုနဲ့အလောင်းစီသူမင်းကြီးဟာမင်းစည်းစိမ်85နှစ်တိုင်တိုင်သာသနာပြုကိစ္စတွေကိုဆောင်ရွက်တော်မူရင်တက်တော်100တနည်းရောက်တဲ့အခါပြင်းထန်စွာနာမကျန်းဖြစ်တော်မူခဲ့ပါလေ။နန်းတွင်သမားတော်ကြီးတွေနဲ့ကုသပေးမယ်လဲတက်တာမလားပဲအိယာတဲ့ဘုံဘုံလဲခဲ့ရပါလေ။ဒါပေမဲ့လည်းနှဲ့ရွာမဆန်နိုင်ပဲရှိနေတဲ့အတွက်နရသူမင်းသားဟာစိတ်မရှိနိုင်ဖြစ်ခဲ့ရပါလေ။နောက်ဆုံးသတိလက်မိမျောနေတဲ့အလောင်းစီသူမင်းကြီးကိုနန်းတော်ဘော်ကချပြီးရွှေကူကြီးဖျားတဲ့ကိုပို့ထားလိုက်ပါလေ။မြ мян နှဲ့ရွာဆန်စေခြင်းနဲ့အတွက်စေကုသမပေးတော့ပဲအချွေရန်အနှဲငယ်ကိုပဲတိမဲ့အချိန်စောင့်ကြည့်ခိုင်းခဲ့ပါလေ။မင်းကြီးသတိရလာတော်မူတဲ့အခါအလိုငါနန်းတော်မဟုတ်ပါလား။ငါဘယ်ကိုရှောင်နေတာလဲလို့မင်းမြန်တော်မူပါလေ။ကိုလုတ်တော်တွေကလည်းမလင်းဝင်တာကြောင့်နန်းတော်မဟုတ်ပါဗျာ။ကောင်းမှုတော်ရွှေကူကြီးဖျားမှာတားတော်နရသူအစီစဉ်နဲ့ရောက်ရှိနေကြောင်းမှာဗျာလို့ရှောက်ထားလိုက်ကြပါလေ။ဒီတော့မင်းကြီးလည်းကြီးစွာအမျက်ဒေါသထွက်ပြီးနန်းတော်ကိုပြန်ပို့ခိုင်းပါလေ။ဒီအကြောင်းကိုနရသူကြားတော့ညာရင်းချင်းဖာကမဲတော်မင်းကြီးစီသွားပြီးအဝတ်ပစိုးနဲ့မျက်နှာကိုဖိတက်ခဲ့တဲ့အတွက်အလောင်းစီသူမင်းကြီးနှဲ့ရွာဆန်ခဲ့ရပါလေ။အလောင်းစီသူမင်းကြီးနှဲ့ရွာဆန်တဲ့အကြောင်းကိုတားတော်ကြီးဖြစ်တဲ့မင်းရှင်စောကြားသိတဲ့အခါမှာတော့အခုခေတ်မန္တလေးနယ်ဘက်ကနေစစ်တပ်နဲ့ဗကံကိုချီတက်လာခဲ့ပါလေ။ဒီအကြောင်းကိုနရသူကြတော့သူကိုယ်တိုင်ကလည်းနောင်တော်လိုမျိုးအရေးချင်းမရှိခံတိုက်ဖို့လည်းမလွယ်တဲ့အပြင်တိုင်းသူပြည်သားတွေကလည်းမင်းရှင်စောကိုသာချစ်ခင်ကြတာကြောင့်နရသူတယောက်အောက်ကျန်မာတော့တယ်။သာသနာပိုင်ဖြစ်တဲ့ပန့်တကူမထီကိုချင့်ကပ်ပြီးအရှင်ဖျားနောင်တော်ကြီးမင်းရှင်စောဟာတပည့်တော်နန်းလူမှဆိုးတဲ့အတွက်ကြီးကျောင်းရေကျောင်းနဲ့ချီတက်လာပါပြီ။တိုင်းပြည်ဟာမင်းမရှိရင်တနည်းတည့်ရတောင်မတင့်တဲတဲ့အတွက်နောင်တော်ကြီးကိုမြင်းတစည်းဓာတ်တက်လက်နဲ့အမြန်ကြွားပြီးနန်းတက်ဖို့ခေါ်ယူပေးပါဖျား။စစ်တပ်နဲ့အတူဆိုရင်တော့ကြန့်ကြာနေပါမယ်ဖျားဆိုပြီးရှောက်တင်လိုက်ပါလေ။ဒီတော့ပန့်တကူမထီကလည်းနရသူမင်းကိုမယုံတာကြောင့်တစ္ဆာအဆူခိုင်းပါတယ်။နရသူကလည်းနောင်တော်ကြီးကိုသူကိုယ်တိုင်ဓာတ်ထမ်းပြီးနန်းတင်ပါမယ်လို့တစ္ဆာဆိုလိုက်ပါတယ်။မင်းရှင်စောပကံကိုရောက်တဲ့အခါမှာတော့သူကတိအတိုင်းတန်လျက်ကိုထမ်းပြီးနန်းတင်လိုက်ပါတယ်။ဒါပေမဲ့အဲ့ဒီညမှာပဲအစာရဲကိုအစိတ်ခတ်ပြီးနောင်တော်ဖြစ်သူမင်းရှင်စောကိုလှုပ်ကြံလိုက်ပါတယ်။အဲ့ဒီနောက် AD 1163ခုနှစ်မှာနရသူမင်းနန်းတက်လာခဲ့ပါတယ်။ပန်းကူမထီတိသွားတဲ့အခါမှာတော့မိမိကိုခုတုံးလုပ်သွားတဲ့နရသူအပေါ်မကျေနပ်တဲ့အပြင်မင်းရှင်စောတိတာကလည်းသူ့ပယောကမကင်ဘူးလို့ခံစားရတာကြောင့်မင်းဆိုမင်းညစ်စီမှာငါမနေဆိုပြီးတီဟူဟူပြန်ကြောက်သွားခဲ့ပါတယ်။အဖေကိုတတ်အကူကိုတတ်တဲ့အပြင်သာသနာပိုင်ကိုလည်းတိုင်းပြည်ကထွက်သွားအောင်လုပ်ခဲ့တဲ့အတွက်ပြည်သူလူထုနဲ့ယဟန်တွေကမကျေနပ်ကြပါဘူး။အဲ့ဒီအချိန်မှာတန်ဃာအင်အားကလည်းအလွန်ကြီးမားတဲ့အတွက်တန်ဃာတွေပုံကံမှာစိုးရိမ်ခဲ့ပါတယ်။ဒါကြောင့်အင်အားနေပါသွားအောင်တန်ဃာတော်တော်တော်များများကိုအမိန့်ပေးပြီးလူထွက်ခိုင်းစေခဲ့ပါတယ်။ဒီလိုနဲ့ဗကံမှာတန်ဃာတော်ဆိုတာအလွန်ရှားပါးသွားခဲ့ပါတယ်။အလောင်းစီသူမင်းကြီးလက်ထက်မှာသာသနာတော်ထွန်းကားပြီးတိုင်းပြည်သားယာဝါပြောခဲ့ပါတယ်။နရသူမင်းလက်ထက်မှာတော့သာသနာတော်ညှို့နှံပြီးယာတိဥလူတွေဖောက်ပြန်မိုးခေါင်ရေရှားပြီးတိုင်းသူပြည်သားတွေလည်းဆင်းရဲချို့တက်ကြရပါတယ်။မင်းစည်းစိမ်မှာသာရှင်မှုနေပြီးတိုင်းရေးပြည်နဲ့သာသနာရေးကိုစိတ်မဝင်စားတဲ့နရသူမင်းကိုပြည်သူတွေကအယံမုန်းကြပါတယ်။နရသူမင်းကလည်းသူ့ကိုမုန်းမှန်းသိတဲ့အတွက်ပို့ပြီးရဲရဲဆက်ဆက်အုပ်ချုပ်ခဲ့ပါတယ်။နရသူမင်းဟာအမြဲတမ်းမျက်နှာထားတုံတုံမုံမုံနဲ့နေတတ်ပါတယ်။ကောက်ကျစ်ဆင်းလက်ပြီးရက်ဆက်တက်တယ်လို့ဒေါသလည်းအလွန်ကြီးသူဖြစ်ပါတယ်။
तू ढोधा फिर ला रहे खा लूटिया उत्तर को चकलिंग अखली रो ये ससे तब फिर पो वो मले तू फिर बारे ताजां तू अम्मी में चिरे तू मालूम या गोले तब फिर ये खे वाले एडी ठाउंडिया चौसंग आगुने मारो तमाइनी मारो नरेदु में हा पागे अलाउंसी दु मेनी को तमी खेरे जो है नाउंडा या भी अरे मकामू बियाव से वो दमियानी प्याव डिगे जन पिटे लो सूटा वाले चनो अम्यन बियाव येनो असाते तलो अपे बियांते भी ठीने या युगेरे नरेदु में हा नाउंडा या लो प्याव डिगा में पिने मारो बगान के का बियें पिये नेजों प्याव सूटिया में सुरे ठोंसा शिगे बों या वाले अरे ठोंसा डाइन नरेदु में हा दमियानी प्याव डिगो जोजा गेरा पिने मारे ဖျားတီတဲ့ခါမှလည်းတခြားဘုရင်တွေထက်ကိုတောင်အကြီးမားဆုံးဖြစ်အောင်တီလူရာကြောင့်ကိုယ်တိုင်အစစ်ဆက်ဆုံးစစ်စစ်တော့မူခဲ့ပါတယ်။ပယံဆရာတွေစောက်ပြီးတမျှကိုအတချောင်းနဲ့အုတ်ကြားတဲ့ထိုးထည့်ပြီးအထိုးလို့ဝင်ရင်အဲ့ဒီပယံဆရာကိုအဲ့ဒီနေရာမှာပဲကွပ်မျက်ခဲ့ပါတယ်။နရဒူမင်းဟာဖျားတီရာမှာလူပေါင်းများစွာတပ်ဖြတ်ခဲ့ပါတယ်။ ဒါကြောင့်ဓမြန်ကြီးဖျားတီရာမှာပယံဆရာတွေဟာပိုးပြီးထိတ်လန့်ပင်ပန်းကြတဲ့အပြင်လူအင်အားကလည်းတဖြည်းဖြည်းနှေးပါလာတာကြောင့်ဖျားကြီးတီရာမပြီးဆုံးခဲ့ပါဘူး။ကျွန်တော်တို့ဖူးမြော်မြင်တွေ့နေရတဲ့ပကံဒေတာရဲ့ထုတဲ့အကြီးမားဆုံးဓမြန်ကြီးဖျားဟာနရဒူမင်းပြီးဆုံးအောင်မတည်လိုက်ရတဲ့ဖျားဖြစ်ပါလေ။ဖျားကိုထီတော်မတင်ခင်မှာပဲနရဒူမင်းဟာနှဲ့ရွာဆန်ခဲ့ရပါလေ။နရဒူမင်းန
ကြွဲ့ မင်းသမီးက ရွှန်ရှာပြီး ဘယံအနားကို မကပ်ဖဲ နေခဲ့ပါတယ် နရသူမင်းက ဒါကို သိသွားတဲ့ ခါမှာတော့ သူ့ကို ယုံရမလား ဆိုပြီး တန်လျက်နဲ့ နေရာမှာပဲ ခုတ်တက်လိုက်ပါတယ် ဒီအကြောင်းကို ကလာမင်းသမီးရဲ့ ဖခင်မင်းတို့ သိသွားတော့ ကလာသူရဲကောင် 6 ယောက်ကို ရွေပြီး အမောင်တို့ နရသူမင်း ထံသွားက နရသူကို လုတ်ကြံချစေ တင်တို့ကိုယ်တိုင်လည်း ကိုကိုကို တတ်တည်ချစေ တင်တို့သားမယားတွေ တသက်စမကုန်သော ရွှေငွေများကို ငါ ပေးတော်မူမည် လို့ မိန့်ချခဲ့ပါတယ် ကလာသူရဲကောင်တွေက လည်း တတ်မယ်လို့ ဝန်ခံပြီး ပကန်းနေပြည်တော်ကို ချင့်ကပ်လာခဲ့ပါတယ် နေပြည်တော်ရောက်တဲ့ခါမှာတော့ မင်းကြီးကို ဗိတ်သိမ်မြှောက်ပေးမယ်လို့ အယုံသွင်းခဲ့ပါတယ် နရသူမင်း ဗိတ်သိမ်မင်္ဂလာ ခံယူနေတဲ့ အချိန်မှာပဲ အသင့်ပါလာတဲ့ ဓာန်ငယ်တွေနဲ့ ထိုးတက်လိုက်ပါတယ် သူတို့ကိုယ်တိုင်လည်းကိုကိုကိုပြန်တက်တည်ကြပါတယ် နရသူမင်း ဓာန်နဲ့ထိုးခံရတာကို မူမတ်တို့သိကြပေမဲ့လည်း ရက်ဆက်တဲ့မင်းကိုယွန်ရှာတာကြောင့် စေးမကူပဲ ပစ်ထားခဲ့ကြပါတယ် နောက်ဆုံးမှာတော့ နရသူမင်းလည်း အဲ့ဒီဓာန်ရာတွေကြောင့် နှဲ့ရွာဆန်ခဲ့ရပါတယ် ကလားတွေတက်လို့တည်ခဲ့ရတဲ့အတွက်ကြောင့် ကလကြမင်းလို့ မြန်မာရာဆွေမှာ နာမည်တွင်ခဲ့ပါတယ် AD1865ခုနှစ်ကနေ1865ခုနှစ်အထိနန်းသက်နှစ်နှစ်သာထိနှန်းဆိုးဆက်ခဲ့ရတဲ့နရသူဟာနန်းသက်တူခဲ့သလောက်ထင်ရှားဆိုင်ခဲ့တဲ့မင်းတစ်ပါးဖြစ်ပါတယ်။နာမကျန်းဖြစ်နေတဲ့ဖခင်မင်းတော်အလောင်းစီသူမင်းကြီးကိုစေကုသမပေးဘဲပြစ်ထားခဲ့သလိုသူ့အလှည့်ကြတော့လည်းမူးမတ်တွေကစေကုသမပေးဘဲဓာတ်ထန်ရာတွေနဲ့နရသူမင်းအသက်စီဝင်ချုပ်ခဲ့ရတာကတန်ဝေကယူဝဲကောင်းလာပါကြောင်းတင်ဆက်လိုက်ရ
လုတ်ခဲ့ကြပါအောင်လူကြီးမင်းတို့ရဲ့ light check ကကျွန်တော်အတွက်နောက်ထပ် video တွေထပ်မံဖန်တီးဖို့အားစိတ်တစ်ခွက်ဖြစ်ရပါတယ်ပြီးတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့ထင်မြင်ချက်ကလေးတွေကိုလည်းအောက်က comment မှာမျှဝေခဲ့ကြပါအောင်ကျွန်တော်ကလူကြီးမင်းတို့ရဲ့မှတ်ချက်ကလေးတွေကိုတစ်ခုချင်းစီကအစားတလီတစားဖတ်ရှုပေးပြီးအခါအားလျော်စွာပြန်ကြားပေးလို့ရှိပါတယ်ဒီ video လေးကတော့ဒီလောက်ပါပဲနောက်ထပ် video တွေမှာထပ်မံဆုံတွေ့ကြအောင်ပါ